မူရာမုံနဲ့ကြောင့်မောင်နှမမြို့နယ်အတွင်းမှာပျက်စီးဆုံးရှုံးမှုများဖြစ်ပေါ်ခဲ့ရာပျက်စီးသွားတဲ့နေအိမ်များမှာပြန်လည်တည်ဆောက်ဖို့အခက်အခဲရှိနေတယ်လို့ဒေသခံအချို့ကဆိုပါတယ်မောင်နှမမြို့နယ်မှာနေအိမ်လုံးဝပြိုပြက်တဲ့နေအိမ်အများအပြားရှိနေပြီးတဝက်တစ်ပြက်ပျက်စီးတဲ့နေအိမ်များလည်းထောင်ထဲချီရှိနေတယ်လို့သိရပါတယ်ပျက်စီးမှုများကိုပြန်လည်ပြင်ဆင်မှုအခြေအနေနဲ့ပတ်သက်ပြီးမောင်နှမမြို့နယ်မြောက်ပိုင်းအောင်သာယာကြီးရွာရမီရဖာဦးကြည်စိုးကအခုလိုပြောပါတယ်အင်ဂျီယာ66လို့ပျက်စီးပါတယ်အိမ်လောင်းအားလုံးပြုတ်သွားတာကတော့28လုံးရှိပါတယ်အပြိုပေါ့နော်ပြုတ်ပြီးတော့တဝက်တစ်ပြက်ပြတ်တာကတော့38လုံးရှိပါတယ်နောက်ဘုံကြီးကျောင်းစာလင်းကျောင်းဓမ္မယုံအာနောက်တစ်ခါဟိုဘုံကြီးကျောင်းစာလင်းကျောင်းဓမ္မယုံဟိုဟာကျွန်တော်စပါတယ်စာကြည့်လိုက်တော့မီးစက်ပေါ့မီးစက်ရောမီးစက်ပေါ့နော်မီးစက်နောက်တစ်ခါစီပီကန်အဲ့ဒါပြစီပါတယ်အိမ်ပြတ်သူများကိုအိမ်ပြန်ဆောက်ဖို့ငွေကျပ်တသိန်းပေးခဲ့ပေမဲ့လည်းရင်းငွေနဲ့အိမ်ပြန်ဆောက်ဖို့လုံးဝမဖြစ်နိုင်တာကြောင့်တဲထိုးနေရမှာဖြစ်ကြောင်းနေအိမ်လုံးဝပြုတ်ပြတ်သွားတဲ့အတွက်နေထိုင်စရာအခက်အခဲဖြစ်နေတဲ့အောင်သာယာကျေးရွာကမမှုမှုကပြောပါတယ်ပြူလာတော့တမီးတို့မှဒီလိုတသိန်းနဲ့တော့ဆောက်လို့မလာဘူးပေါ့ဒါမှလည်းဟိုတဲဆိုတာတည်တည်လေးဆောက်နေရမှာပေါ့အဲ့လိုလောက်ပဲရမှာပါဟိုကျမတော့ဟိုအိမ်တော်မရှိတော့ပါမုံဆိုးမှပါခလေးတယောက်နဲ့ဆိုဒီလိုကြောက်ခလေးပါလေးပဲထူစားတာအားလုံးမှတော့မရှိပါဘူးဒီမှာတော့ဟိုတပီးတော့မှအခုနေဖို့နေရာလည်းမရှိပါဘူးဗောဒီတက်ဒီအိမ်ကလည်းပြတ်သွားပြီဒီလည်းမလုံလောက်ပါဘူးဗောဒီပဲဆန်လိုက်တော့ဘယ်လိုလုပ်ဆောင်ဖို့လဲဒီတဲလေးထိုးပြီးတော့နေလို့ပဲရဘူးမူရာမုံတိုင်းကြောင့်နေအိမ်20ကျော်ပြုတ်ပြတ်သွားတဲ့လောင်ထုံးကြေးရွာမှာလည်းရွာသားများနေထိုင်ဖို့အခက်အခဲရှိနေပြီးနေအိမ်ပြန်ဆောက်ဖို့အခက်အခဲရှိနေကြောင်းနဲ့ကုညီမဲ့သူမရှိသေးကြောင်းလောင်ထုံးကြေးရွာသားကိုကျော်ဝင်းကပြောပါတယ်မောင်နှောမြို့နယ်တောင်ပိုင်းခရီးမြိုင်ကျေးရွာမှာလည်းမုံတိုင်းကြောင့်နေအိမ်10လုံးကျော်ပြုတ်ပြက်ခဲ့ပြီးနေအိမ်100ကျော်ခန့်ပျက်စီးခဲ့တာဖြစ်ကြောင်းသိရပါဗျ။ခရီးမြိုင်ကျေးရွာနေအိမ်များမှာ100ကျော်ကြာမြင့်နေပြီဖြစ်ပြီးနေကုတ်ကလေးကဟောင်းနှံပျက်စီးနေရာလေမုံတိုင်းကြောင့်ပျက်စီးမှုပိုများခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။ခရီးမြိုင်ကျေးရွာမှာဒေါညိုညိုဝင်းကလည်းပျက်စီးမှုများနဲ့ပတ်သက်ပြီးခုလိုပြောပါဗျ။ရှိပြီ။ဒီ10လိတဲ့ကြားထဲမှာဒီအကုန်လုံးပြုတ်ပြက်သွားတာဒီအိမ်ပြိုတဲ့အိမ်ကဆယ်လုံးလောက်ပြိုတယ်လဲသွားတာကျန်တဲ့အိမ်ကတချမ်းပြက်တချမ်းပြက်တယ်အကုန်လုံးတချမ်းပြက်တယ်ဘာမှအကောင်းမရှိဘူးဒီအိမ်နေပြင်ဆင်ဖို့ကလည်းမပြင်နိုင်ဘူးဘာဖြစ်လို့လဲဆိုတော့စားဖို့နေအသက်တန်လိုက်ရှာနေရတဲ့အိမ်တွေကိုလည်းမပြင်နိုင်ဘူးဖြစ်တော်တော်ခက်ခဲရှိတာပဲဒါကခုတော့ဘလို့မှပြန်မထောက်နိုင်ဘူးတို့မှဒီတိုင်းလေးပဲဒီတိုင်းလေးတွေထူပြီးတော့တို့မှမိုးကလေးတွေမိုးပြီးတော့နေနေရတာပဲရှိအောင်မထောက်နိုင်လေစားဖို့နေရခက်ခဲဖြစ်နေတယ်စားဖို့နေရတောင်မတက်လိုက်ဟိုမှာတော်တယ်သွားခုတ်လိုက်ခင်းလေးခုတ်လိုက်ရောင်းလိုက်စားလိုက်ဒီလိုပဲနေနေရတော့အစိုးရကတို့ကဘယ်လိုပြောကြလဲဒီအိမ်လေးကိုပြန်ဆောက်ပြန်တော့ကောင်းတာပေါ့သားလေးမဟုတ်လားခုလိုလေးပဲကောင်းကောင်းပြန်ဆောက်ပြန်သူ့လောက်ကြီးမဆောက်နိုင်တော့သူ့လည်းနည်းနည်းသေးပြီးဆောက်ပြန်နိုင်လည်းပိုကောင်းကောင်းတာပဲတို့လုံလုံချုံချုံလေးနဲ့နေပြီးတော့စားတာဖို့ရှာဖို့စားရတာတော်သေးတာပေါ့ခုတော့အိမ်ကနေစရာမရှိစားဖို့တောက်ဖို့ကမရှိဆိုတော့တားဒုက္ခရောက်တာပေါ့အမိုးလန်နေရန်ပျက်စီးသွားသူများမှာကိုဟာကိုကိုပြန်ပြင်ဆင်နေရပေမဲ့နေလုံးဝပျက်စီးသွားသူများမှာနေအိမ်ပြန်မဆောက်နိုင်တော့ကြောင်းသိရပါဗျ။မောင်နှောမြို့နယ်ရှိတိုင်းရင်းသားကျေးရွာအများစုမှာအစိုးရမှနေအိမ်တည်ဆောက်ချပေးထားတဲ့ကျေးရွာများဖြစ်ကာအလောက်ကအတီတကြမရှိပဲတနစ်ရှာတနစ်စားများပြပြီးလက်တလုံးမှာနေပြုပြင်တည်ဆောက်ဖို့အခက်အခဲရှိနေကြောင်းသိရပါဗျ။ကေစေအင်းနဲ့ပြန်လည်နေရာချထားရေးဦးစီးဌာနမှတာဝန်ရှိသူများမုံတိုင်းတန်တဲ့ကြေးရွာများတို့ကွင်းစင်းထောက်ပံ့မှုများရှိနေပေမဲ့ကြေးရွာအများစုမှာအထောက်ပံ့အရာရှိမှုအားနည်းနေသေးကြောင်းဒေသခံအချို့ကဆိုပါတယ်